လုပ်ငန်းဝင်တွေကအစည်းအဝေးတွေမှာမိမိရဲ့ပရီဇန်တေးရှင်းကအခြားသူတွေလို့ဆွဲဆောင်မှုမရှိဖြစ်နေပါသလား။တင်ကြားရေးလုပ်ငန်းဆိုတဲ့မှာမိမိရဲ့သင်ခန်းစာတွေကိုသင်တန်းသူသင်တန်းသားတွေစိတ်ဝင်စားမှုရှိလောက်အောင်အနီမေးရှင်းတွေဒီဇိုင်းတွေဖွန့်တီးတဲ့နေရာမှာအခက်အခဲဖြစ်နေပါသလား။မိမိရဲ့thesis paper ကိုပရီဇန်တေးရှင်းလုပ်ဖို့ရအတွက်slide တွေပြင်ဆင်တဲ့နေရာ infographic တွေဖန်တီးတဲ့နေရာနဲ့content တွေပြင်ဆင်တဲ့နေရာမှာရှိနေပါသလား။ပါဝါပွိုင်းကိုအခြေခံအဆင့်အသုံးပြုတတ်ပြီးမိမိရဲ့ကျွမ်းကျင်မှုကိုအဆင့်မြင့်တင်ဖို့ရပြင်ဆင်နေသူတယောက်ဖြစ်ပါသလား။ဒါဆိုရင်တော့tick slide design တွေဖန်တီးတတ်ဖို့နဲ့အခြေခံအကြဆုံးဖြစ်တဲ့အန်ထရက်အနီမေးရှင်းကိုအဖက်စစ်အနီမေးရှင်းအက်ဇစ်အနီမေးရှင်းနဲ့မိုရှင်ဖော့အနီမေးရှင်းအစရှိတဲ့အနီမေးရှင်းအမျိုးအစားတွေနဲ့ပေါင်းစပ်အသုံးပြုကဆွဲဆောင်မှုရှိပြီးစံပြတဲ့အနီမေးရှင်းတွေဖန်တီးတတ်အောင်အဓိကထားလေ့ကျင့်သင်ကြားပို့ချပေးသွားမှာဖြစ်ပါတယ်။အခုဖွင့်လှစ်သွားမယ် professional in making presentation slides တွေတင်တန်းလေးကိုဘယ်သူတွေတက်ရောက်သင်ပါသလဲ။သင်တန်းတွေကို professional စံစံသင်ကြားပို့ချခြင်းနဲ့ဆရာဆရာမတွေ individual consultant တွေနဲ့ freelancer တွေ စီးပွားရေး လုပ်ငန်းရှင်တွေနဲ့ လုပ်ငန်းခွင်အတွင်းမှာဝင်ရောက်နေသူတွေ နောက်ဆုံးအနေနဲ့ကတော့ powerpoint skill ကိုတိုးတက်ခြင်းလို့လေ့လာနေသူတွေ ယခုသင်တန်းလေးကို တက်ရောက်တင်ပါတယ်ဆိုတော့ Microsoft PowerPoint မှာပါဝင်တဲ့ဒူးတွေကိုကျွမ်းကျင်ပိုင်နိုင်စွာအသုံးချပြီး professional စံစံလှပတည်တတ်တဲ့ presentation တွေ fonti နိုင်ဖို့ tick education ရဲ့ professional in making presentation slides တွေ online click လေးကိုယခုပဲတက်ရောက်လိုက်ပါ